the video we was and do go rogo win at the do. Madi won't under I ya duki diga you go bawa. The video long on the big uva yoga under the who them ya bound of thee. We was and do shang loe biabia java zego togo sa toga dia di lagao. Rogo saka na yoga do di lagao win at the do biabia bazi. Andaraya andare boundo di mabo won do majama yao java zego li. Tuki tuki da go say na pia jama chan da wan da ja gong di pia yue. Tiga yuga daya dango jola na ya gondi. Pawadu bawondu kaun swa madwe. Pieto mu na ya vase gondati. Alo, mingla bao. Kudu bao ne, biezong ya vase. Mingla zire nya jan lima. Pawong ye, dama suyro miuro rugu. Tiga ni nya. Dama la sao. A chin option bo. Milinda binya ma la re. The moda inga binya. The moda ya ye inga bo. Inga a jang ya. Yada na go. Milinda mega. A shinaga de. A shinaga de na. Matimia jigo shouted. Did the moda inga binya bo no? The moda inga binya sura ligo. ပြောပြပေးမှာဖြစ်ပါတယ်အရှင်နာဂတိန်ကိုဘယ်လိုလျှောက်တယ်လဲလို့ဆိုတော့အရှင်ဘုရားနာဂတိန်အရှင်ဘုရားနာဂတိန်ကတမုဒ္ဒရာရဲ့အင်္ဂါ၅ပါးတို့ကိုယူအပ်ကုန်တယ်ယူအပ်ကုန်တယ်လို့ဆိုပါတယ်ဖေယအဘယ်အင်္ဂါ၅ပါးတို့ကိုယူအပ်ပါတယ်လဲဖေယ သမုဒ္ဒရာမှာအင်္ဂါ၅ပါးရှိပါတယ်အင်္ဂါ၅ပါးကိုယူပါတယ်အဲ့ဒီအင်္ဂါ၅ပါးကဘာတွေပါလဲဖေယဘယ်အင်္ဂါ၅ပါးကိုယူတာပါလဲဖေယလို့အဲ့ဒီလိုလျှောက်ထားတော့မင်းမြတ်တဲ့မဟာသမုဒ္ဒရာဆိုတာဟာသူသေးကောင်ပုတ်တွေအတုမနေဘူးတဲ့ပုတ်ဆက်နေတဲ့အရာတွေနဲ့ခွေသေးကောင်ပုတ်တို့သူသေးကောင်ပုတ်တို့ အဲ့ဒီအပုတ်တွေနဲ့အတူမနေတယ်လို့ပါပဲမင်းမြတ်ရေအဲ့ဒီအတိုင်းပဲကမ္မဋ္ဌာန်းစီးပြားနေတဲ့ယောဂီပုဂ္ဂိုလ်ဟာယာကဒေါသမောဟမာနဒိဋ္ဌိမက္ခပလာဒအိတ်တာမစ္စရိယမာယာသာထေယဆိုတဲ့ကောက်ကျစ်ပြီးတော့မညီညွတ်တဲ့မကောင်းမှုဒုစရိုက်ကိလေသာအညစ်အကြေးတွေနဲ့အတူမနေပါဘူးတဲ့မင်းမြတ်ရေ သမုဒ္ဒရာရဲ့ရှေးဥစွာသောအင်္ဂါဆိုတာအဲ့ဒီအတိုင်းပါပဲတဲ့ဒါပထမအင်္ဂါပေါ့သမုဒ္ဒရာဆိုတာအပုတ်ဝဆက်ကိုမထားဘူးပုတ်ထုတ်ပလိုက်တယ်အတွင်းမှာမထားဘူးအဲ့ဒီအတိုင်းပဲကမ္မဋ္ဌာန်းစီးပြားနေတဲ့ယောဂီပုဂ္ဂိုလ်ဟာကိလေသာအာယုံကာမဂုဏ်ဒီမကောင်းတဲ့ကောက်ကျစ်တဲ့အညစ်အကြေးတွေနဲ့အတူမနေဘူးပေါ့တဲ့အဲ့လိုရှောင်နေပေါ့နော်ဒါသမုဒ္ဒအင်္ဂါ ဒါရှေးဥစွာသောအင်္ဂါတစ်ခုပေါ့အင်္ဂါရဲ့တစ်ခုနောက်တစ်ခါမင်းမြတ်ရေနောက်တစ်မျိုးကမဟာသမုဒ္ဒရာဆိုတာပလဲတို့ဗရမယတို့ကြောင်းမြရွဲတို့ခယူသင်းတို့ကြောက်တလင်းတို့တန်တာတို့ဖဲတို့မြတို့အထူးထူးသောယရဏာတွေစုပြီးတော့အဲ့ဒီယရဏာတွေဟာဒီသမုဒ္ဒရာထဲမှာအများကြီးရှိတယ်တဲ့ဆောင်းထားတယ်အဲ့ဒီယရဏာတွေဟာသမုဒ္ဒရာရဲ့ အပမှာပေါ့အပမှာထွက်မသွားဘူးအထဲမှာစုနေတယ်လို့ပဲမင်းမြတ်တဲ့အဲ့ဒီအတိုင်းပဲကမ္မဋ္ဌာန်းစီးပြားနဲ့ယောဂီပုဂ္ဂိုလ်ဟာမတ်ဖိုးစံဝိမောက္ခသမာဓိတမပတ်ဝိပဿနာအဘိညာဉ်ဆိုတဲ့အထူးထူးသောဂုံကျေးဇူးယရဏာတွေရရှိပြီဆိုရင်ပိတ်ဖုံးထားတယ်တဲ့ဖုံးအုပ်ထားတယ်အပြင်ကိုမထုတ်ဘူး သမုဒ္ဒရာကြီးထဲမှာယရဏာတွေရောက်သွားပြီဆိုရင်အဲ့ဒီယရဏာတွေပြန်ရဖို့မလွယ်တော့ဘူးအပြင်ကိုရောက်မသွားအောင်တန်ဖိုးရှိတဲ့မကောင်းတဲ့အပုပ္ပဆက်တွေဆိုရင်ပထမပထုတ်ပလိုက်တယ်သမုဒ္ဒရာထဲမှာမထားဘူးတန်ဖိုးရှိတဲ့ယရဏာပစ္စည်းတွေဆိုရင်အကုန်လုံးနော်ပရမယတို့ပလဲတို့ကြောင်မြွေတို့ခယူသင်းတို့ကြောက်တလင်းတို့တန်တာတို့ဖဲတို့မြတို့
အထူးထူးအဆုံဆုံးသောယရဏတွေကိုအဲ့ဒါသမုဒ္ဒရာကြီးထဲမှာပိတ်ထားတယ်လို့ပဲစောင့်ထားတယ်လို့ပဲကမ္မထာစီးပြားနေတဲ့ပုဂ္ဂိုလ်သူတော်ကောင်းတွေဟာမချမ်းသာဖို့ချမ်းသာပေါ့ဇန်ချမ်းသာတွေမဖို့ဇန်ဝိမောက္ခသမာဓိသမာပတ်ဝိပဿနာအဘိညာဉ်ဆိုတဲ့အဲ့ဒီအထူးထူးသောဂုဏ်တွေကျေးဇူးတွေဂုဏ်ကျေးဇူးတွေယရဏတွေကိုရပြီဆိုလို့ရှိရင်ကြွကြွဝဝမနေဘူးတဲ့နော်သူကဟိုလူလိုက်ကြွားလိုက်ဒီလူလိုက်ကြွားဟိုလူလိုက်ပြဒီလူလိုက်ပြအဲ့ဒီလိုမနေဘူးတဲ့ပိတ်ဖုံးထားတယ်တဲ့နော်အပကိုမထုတ်ဆောင်ဘူးပေါ့အပြင်ကိုမထုတ်ဆောင်ပါဘူးတဲ့အဲ့ဒါသမုဒ္ဒရာရဲ့အင်္ဂါရဲ့နှစ်ခုပေါ့နှစ်ခုမြောက်တော့အင်္ဂါပါပဲတဲ့နောက်ပြီးတော့မင်းမြတ်ရေနောက်တစ်မျိုးကမဟာသမုဒ္ဒရာဆိုတာဟာမြားပြားတဲ့ကြည်ကျဲတဲ့အမတန်မှလှတဲ့သရဝါရီနဲ့အတူနေတယ်လို့ပဲမင်းမြတ်ကြီးအဲ့ဒီအတိုင်းပဲကမ္မထစီဖျားနေတဲ့ယောဂီပုဂ္ဂိုလ်တွေဟာသူတော်ကောင်းတွေဟာအလိုနေသောရောင်ရဲလွယ်သောကိလေသာကိလေသာထွက်ခြင်းပေါ့ကိလေသာခါထွက်ခြင်းပေါ့အဲ့ဒီကိလေသာတွေဖြစ်စေခြင်းတွေကိုဟောပြောတတ်သောခေါင်းပါသောအသက်မွေးခြင်းရှိသောတိလကိုချစ်ခင်သောလေးစားအပ်သောစိုးဆုံးမှအပ်သောစကားသီးခံနိုင်သောဟုတ်လားဘာဝနာရှိသောအပြစ်တင်တတ်သောမကောင်းမှုကိုကဲ့ရက်တတ်သောသွန်သင်တတ်သောဆုံးမတတ်သောသူတော်ကောင်းတရားကိုသိစေတတ်သောတရားကိုပြသတတ်သောတရားကိုစောက်တီးစေတတ်သောအမတန်မှလင်းလင်းမြတ်မြတ်ထက်ထက်မြတ်မြတ်သိစေတတ်တဲ့ရှင်စေတတ်တဲ့မိတ်ဆွေကောင်းတွေသတင်းသုံးပေါ်တွေကိုအမိပြုတ်ပြီးတော့နေပါတယ်တဲ့အဲ့တော့သမုဒ္ဒရာကြီးထဲမှာအင်မတန်မှလှမတဲ့သရဝါတွေအများကြီးရှိတယ်နော်ရေအောက်သရဝါတွေမမြင်ဒါအခြားခြားသောဒုဒကာကြီးတွေဒကမာကြီးတွေပြပမှာပဲဖြစ်ဖြစ်ပေါ့ဘုံဘုံတို့သွားပြီဆိုဒါရေအောက်ကဘာတွေကိုသွားကြည့်ရင်အင်မတန်လှပတဲ့ပုံစံအမျိုးမျိုးရှိတဲ့ငါးတွေဟုတ်လားအမျိုးစုံပဲလေရေသရဝါတွေလှပလွန်းတဲ့တတဝါတွေအများကြီးနဲ့ဝင်းရံပြီးတော့နေတယ်လို့ပါပဲတဲ့နော်သူတော်ကောင်းတရားတွေကိုစောင့်နေတဲ့ပုဂ္ဂိုလ်ကမ္မထစီးပြားနေတဲ့ပုဂ္ဂိုလ်ကလည်းအလိုနေမယ်ရောင်ရဲလွယ်ရောင်ရဲလွယ်တယ်ကိလေသာတွေခေါင်းပါအောင်ဟောပြောတတ်တယ်ခေါင်းပါတဲ့အသက်မွေးခြင်းရှိတယ်အကျင့်နဲ့ဟိုအကျင့်သီလနဲ့လည်းပြည့်စုံအောင်ဟုတ်လားရှက်တဲ့အောင်ကြောက်တဲ့အောင်သီလကိုချစ်တဲ့အောင်လေးစားတဲ့အောင်တရားတွေကိုပွားများတဲ့အောင်သူတော်ကောင်းတရားတွေကိုစိုးစုံးมาပြီးတော့သီးခံနိုင်အောင်အပြစ်တင်တတ်တဲ့မကောင်းမှုတွေကိုเนาะအပြစ်ဖြစ်စေတတ်တဲ့မကောင်းမှုတွေကိုကဲ့ရဲ့ပြီးတော့ကောင်းမှုတွေကိုဖြစ်ပွားအောင်တွင်တင်တတ်တဲ့ဆုံးမတတ်တဲ့သူတော်ကောင်းတရားရှိတဲ့ဟုတ်လားတရားကိုပြသတတ်တဲ့ဆောင်တတ်တဲ့ထက်မြက်တဲ့ရွှင်ရွှင်လန်းလန်းကောင်းမြတ်တဲ့မိတ်ဆွေကောင်းနေနေပဲနေပါတယ်တဲ့တရင်သုံးပြီးတော့အမိပြုတ်ပြီးတော့နေပါတယ်မင်းမြတ်ရေတဲ့အဲ့ဒါသုံးခုမြောက်သမုဒ္ဒရာကြီးရဲ့အင်္ဂါရက်ပါပဲတဲ့နော်နောက်တခါဟေးမြတ်သောမင်းကြီးနောက်တစ်မျိုးကတော့ကွာတဲ့မဟာသမုဒ္ဒရာဆိုတာဟာအသည့်အသည့်ဖြစ်တဲ့ရေတို့နဲ့ပြည့်တဲ့အခါမှာကင်္ဃာယမုနာအာစိရဝတိတရဘုမဟိစတဲ့မြစ်ကြီး၅သွင်မြစ်ငယ်900မြစ်ပေါင်းများစွာကနော်စီစဉ်လာတဲ့အခါမှာကောင်းကင်မှာကြတဲ့ရေဘယ်လိုပဲဖြစ်ဖြစ်ပေါ့လေဟိုဒီပေးလဲပြင်းကြီးတဲ့ကိုမြစ်ပေါင်းများစွာကစီးဆင်းလာတဲ့အခါမှာရေတွေဘလောက်ပဲလာလာရေတွေမိုးတွေဘလောက်ပဲရွာရွာမြစ်ပေါင်းဘလောက်ကပဲရေတွေလာလာပင်လဲကြီးပြည့်သွားတယ်ကန်းကိုကြော်တက်သွားတယ်လွန်သွားတယ်ဆိုတာမရှိသလိုပါပဲတဲ့ကန်းကိုမလွန်သလိုပဲတဲ့ရှင်ဘရင်မင်းမြတ်ရေအဲ့ဒီအတိုင်းပဲကမ္မထံစီပြန်းတဲ့ပုဂ္ဂိုလ်တွေဟာယောဂီတွေဟာသူတော်ကောင်းတွေဟာလက်လာဘပူဇော်တက္ကာရတွေရဲ့အပေါ်မှာအကျော်ဇောတွေရဲ့အပေါ်မှာရှစ်ခိုးခြင်းမျက်နှာခြင်းပူဇော်ခြင်းဆိုတဲ့အကြောင်းတွေကြောင့်အသက်ဟူသောအကြောင်းကြောင့်၎င်းနဲ့အဲ့တော့စေရနာပါတိဖြစ်စေဟောတာစေစေရနာရှိသည့်ဖြစ်ဖြင့်တိခါဘုဒ္ဓကိုလွန်ကျူးမှုမပြုပါဘူးတဲ့ဒါဘာပြောသလဲလို့ဆိုရင်သမုဒ္ဒရာကြီးဟာမြေကြီးငါဆိုမြေငယ်ငါရမြေပေါင်းများစွာကစီးစင်းလာတဲ့ရေတွေမိုးတွေပဲဘလောက်ပဲရွာရွာတောင်ကျရေတွေဘလောက်ပဲပြည့်ပြည့်သမုဒ္ဒရာကြီးတဲ့ရောက်တဲ့အခါမှာကန်းကိုကြော်တက်ပြီးတော့ပြည့်ရှမ်းမသွားသလိုပါပဲတဲ့
သူတော်ကောင်းတရားကိုစီးပြနေတဲ့ပုဂ္ဂိုလ်ဟာကမ္မထံစီးပြနေတဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းတွေဟာဘယ်လောက်ပဲလက်လာပါတွေပူဇော်နေပါစေဘယ်လောက်ပဲအကျော်ဇော်တွေရှိနေပါစေဘယ်လောက်ပဲရှေ့ခိုးခြင်းမြတ်နိုးခြင်းပူဇော်ခြင်းတွေခံနေပါစေတဲ့အဲ့ဒီအကြောင်းကြောင့်အသက်နဲ့သိခါနဲ့လဲမသွားပါဘူးတဲ့เนาะအသက်ဟူသောအကြောင်းကြောင့်စေရနာရှိသည့်ဖြစ်ပြီးသိခါပုဒ်တော်ကိုမလွန်ကျူး
လက္ခဏာနဲ့ပင်လယ်သမုဒ္ဒရာကြီးရဲ့ဒါအော့ဝေယာပေါ့နော်အော့ဝေယာဒါတခုပါပဲတဲ့ဟုတ်လားဒါကြောင့်မို့လို့လေးခုမြောက်အော့ဝေယာပေါ့လေးခုမြောက်အင်္ဂါရက်တခုပဲတဲ့မင်းမြဲနတ်ထက်နဲ့မြစ်ဖြစ်နတ်ထက်မြတ်တော်မူသောနတ်ထက်နဲ့ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်သမုဒ္ဒရာသည်မင်းမြတ်သမုဒ္ဒရာသည်မြဲစွာတည်သောသဘောရှိ၏ကံကိုမလွန်တဲ့ကဲ့သို့ရှင်ဘုရင်မင်းမြတ်ရေအဲ့ဒီအတိုင်းပဲငါဖျားသည်တပိသာဝကတို့ဒီသိက္ခာပုဒ်တော်တွေကိုငါပြည့်ညတ်တယ်ငါဖျားရဲ့တပိသာဝကတွေဟာအဲ့ဒီသိက္ခာပုဒ်တော်တွေကိုအသက်ဟူသောအကြောင်းကြောင့်မလွန်ကျူးကြဘူးလို့မြတ်စွာဘုရားကအဲ့ဒီလိုဟောတော်မူတယ်ဒါဟာပင်လယ်သမုဒ္ဒရာရဲ့အင်္ဂါရက်တွေနဲ့တိုင်းပြီးတော့မြတ်စွာဘုရားကအဲတပည့်သာတန်ဃာတော်တွေသီလသမာဓိပညာအလုတ်ကိုနော်လေးလေးမြတ်မြတ်အားထုတ်နေတဲ့တန်ဃာတော်တွေကိုဒီလိုဖော်ညွှန်းတော်မူပါတယ်။နောက်ပြီးတော့ရှင်ဘုရင်မင်းမြတ်မြတ်သောမင်းကြီးနောက်တစ်မျိုးကတော့မဟာသမုဒ္ဒရာဆိုတာအဲ့ဒီသမုဒ္ဒရာတွေကိုဇီးဝင်လာကြတဲ့ဂင်္ဂါတို့ယမုနာတို့အဇိရဝတီတို့တရဘူမဟိစတဲ့မြေကြီး၅သွင်မြေငယ်900တောင်ကြရေတွေမိုးဘောကကြလာတဲ့မိုးရေတွေဘလောက်ပဲရေတွေများများပြည့်မသွားသလိုပဲအဲ့ဒီအတိုင်းမှာပဲကမ္မဋ္ဌာန်းစည်းပြားနဲ့ယောဂီပုဂ္ဂိုလ်တွေဟာလည်းပဲသူတော်ကောင်းတရားကိုမြတ်နိုးတဲ့ပုဂ္ဂိုလ်တွေဟာလည်းပဲတရားနာခြင်းတရားတော်တွေကိုသင်ယူခြင်းမြတ်စွာဘုရားရဲ့ပါဠိတော်တွေထာဂရာတွေသင်ယူခြင်းနားထောင်ခြင်းအာကုံဆောင်ခြင်းဟုတ်လားဆုံးဖြတ်ခြင်းအဘိဓမ္မာဝင်နည်းတရားတွေမှာလည်းပဲသတ်ဝင်ယုံကြည်ခြင်းသုတ်တန်တရားတွေကိုသင်ယူခြင်းเนาะအဲ့တော့ဒီပါဠိတွေပုပ္ပတ်အက္ခရာတွေကိုဆက်ဆက်ခြင်းဝေဖန်ခြင်းမှတ်သားခြင်းစသဖြင့်အင်္ဂါ၉ပါးရှိတဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့ပရိယတ္တိသာသနာတော်မြတ်တဲ့เนาะအဲ့တော့အပါဠိတော်တွေကိုသင်ယူတယ်အထာဂရာတွေကိုသင်ယူတယ်နားထောင်တယ်နှုတ်တဲ့အာကုံဆောင်တယ်ဆုံးဖြတ်တယ်အဘိဓမ္မာဝင်နည်းမှာသတ်ဝင်နေတယ်သုတ်တန်ကိုသင်ယူတယ်ပုပ်ကိုထားတယ်ပုပ်ကိုဆက်တယ်ပုပ်ကိုဝေဖန်တယ်အဲ့လိုမှတ်အပ်သောအင်္ဂါ၉ပါးရှိတဲ့မြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးကို나ယူရတာလဲမယောင်ရဲဘူးမတင်းတိမ်ဘူးမြတ်သောမင်းကြီးရေမဟာသမုဒ္ဒရာရဲ့၅ခုမြောက်အင်္ဂါကိုအဲ့ဒီလိုယူပါတယ်တဲ့မြစ်ပင်လယ်သမုဒ္ဒရာကြီးကဘလောက်ပဲကြဲကြဲမြစ်ရေဘလောက်ပဲစီးဝင်စီးဝင်ပြေရှံပြီးတော့မသွားတယ်လို့ပဲသူတော်ကောင်းနေဟာလည်းပဲသူတော်ကောင်းအလုပ်ကိုအားထုတ်ရတာသူတော်ကောင်းတရားတွေကိုနားကြရတာမှတ်သားရတာသင်ယူရတာဘယ်တော့မှတင့်တိမ်နေရောင်ရဲတယ်လို့မရှိပါဘူးတဲ့ဒါကြောင့်ဘုဖုံတို့ရဲ့အနန္တကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးအဆရှိတဲ့ဆရာတော်ကြီးတွေတတ်တော်ရွယ်တော်ဘလောက်ပဲကြည်ရင်တော်လည်းပဲအချိန်ပြည့်မြတ်စွာဘုရားရဲ့ဗုဒ္ဓဘိဓမာပိဋကတ်တော်တွေကိုအမြဲမပြတ်ဒါဆရာတော်ဘုရားကြီးတွေဆိုလေ့လာမှတ်သားပြီးတော့တရားဒေသနာများကိုဟောဖော်ညွှန်ပြပေးနေတာအမတန်မှအံ့ဩဝမ်းမြောက်စရာကောင်းပါတယ်တဲ့เนาะအဲ့တော့မြတ်သောမင်းကြီးနတ်ထက်နဲ့ဖြစ်တော်မူသောမြတ်စွာဘုရားသည်သုတတော်မှဇတ်တော်မှာခမဲတော်မင်းမြတ်မိသည်မြတ်ထင်မိစားကိုလောင်မြတ်၍မယောင်ရဲတကဲ့သို့၎င်းသမုဒ္ဒရာသည်မြည်ရေတို့ဖြင့်မယောင်ရဲတကဲ့သို့၎င်းအဲ့ဒီအတိုင်းပဲပညာရှိတွေဟာကောင်းစွာစွာသောတရားဖြင့်ပညာရှိတွေဟာကောင်းစွာဟောအပ်သောတရားဖြင့်ကောင်းစွာစွာသောတရားဖြင့်အခါခါနာကြရတဲ့အခါမှာလည်းပဲမတင်တိမ်နိုင်ဘူးဘလောက်ပဲနာကြရနာကြရမှတ်သားရမှတ်သားရမတင်တိမ်နိုင်ဘူးတဲ့အဲ့ဒါသမုဒ္ဒင်ကပညာပါပဲသမုဒ္ဒရာကြီးရဲ့ဒါအင်္ဂါရက်တွေကိုသူတော်ကောင်းတွေနဲ့နှိုင်းရှင်းပြီးတော့အဲမိလိန္ဒမင်းကအရှင်နာဂိသိန်းအရှင်နာဂသိန်းကိုရှောက်ထားတဲ့မိလိန္ဒပညာထဲမှာလာတဲ့ဒါဟာနှစ်ခုမြောက်ပေါ့နော်အဲနှစ်ခုမြောက်ဝက်ပေါ့သမုဒ္ဒဝက်မှာလာတဲ့10ခုမြောက်သမုဒ္ဒင်ကပညာအခန်းဖြစ်ပါတယ်ဒ
ဒါကြောင့်ဒီအကြောင်းအရာလေးတွေကိုနာကြားပြီးတော့ဘဝရှိကိုဓမ္မအသိနဲ့သေသေချာချာကြာကြာနာနာလေ့လာသုံးသပ်ပြီးတော့တန်ဖိုးရှိတဲ့လူဘဝသူတော်ကောင်းတရားတွေနဲ့ပျော်နှစ်ချိုက်ပျော်ပါးပြီးတော့ချမ်းသာဒုက္ခကိုစီရရှိနိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓု